တမတော်နေမှာလူသားပွဲကြီးကိုတကဘာလောကတွေးနိုင်အောင်ဒီအနာသေးစီကစီကပြုလုပ်တော့တာဖြစ်ပါတယ်အဲ့လိုသူတို့လှုပ်ချင်းအဖြစ်သူတို့ဒီတယူရင်အကြဖက်တမအဖွဲ့အစည်းဖြစ်ပြီးဆိုတာကိုကဘာကိုချိန်ရလိုက်တာဖြစ်ပါတယ်ကျွန်တော်တို့ဒီကုလသမဂ္ဂကတောင်းဝရှိတဲ့ပုံကူများနဲ့ကျွန်တော်ချက်ချင်းစကားပြောခဲ့ပါတယ်ဒီလာမဲ့နေ့တွေမှာအမေရိကန်ဆိုရနဲ့သူတဖြစ်အနောက်နိုင်ငံအစိုးရတွေနဲ့ကျွန်တော်ဆက်လက်ပြောပြီးတော့ဒီအာနာသိန်းစီပူချိုးတွေအလုံးနဲ့သူတို့အဖွဲ့အစည်းကို designate as foreign terrorist organization သူတို့ကိုကဘာမှာအကြဖက်အဖွဲ့အစည်းတွေလို့တားမှတ်ဖို့ရတဲ့ကျွန်တော်ကမရမနာလို့သွားမှာဖြစ်ပါတယ်ဒါကတော့အင်မတာမှအရေးကြီးတယ်လို့ထင်တယ်အခုအဆိုတော့ကျွန်တော်တို့ကြားခန့်တာ ISIS ဒီပဲသူတို့နိုင်ငံမှာအဲ့လိုနဲ့လက်နက်ကိုကင်ပြီးတော့သူတို့နိုင်ငံသူနိုင်ငံသားတွေကိုအကြဖက်တာကိုကျွန်တော်တို့တတိစာတွေမှာဖတ်ဖူးတယ်အခုဆိုတော့ဒီစီဘူချိုရီဟာ ISIS တွေနဲ့ဘာမှမကွာတော့ပါဘူးကိုမျိုးကိုနိုင်ငံသူနိုင်ငံသားတွေကိုအဲ့လိုလက်နက်ကိုအသုံးပြုပြီးတော့လူ134ယောက်တနေ့ထဲမှာတတ်တယ်ဆိုတာက ISIS ဒီတောင်မှလူ134ယောက်တတ်တယ်ဆိုတာကတော့ကျွန်တော်မကြားဘူးသိဘူးဆိုတော့ဒီအာနာသိစီကောင်စီဒီ ISIS ဒီထက်ကိုတောင်မှပိုစုနေတဲ့ terrorist organization ဖြစ်တယ်ဆိုတာကိုတော့နေမှာနော်ဒါကတော့သူတို့ချိန်ရတဲ့အတိုင်းပဲကမာကလည်းလက်ခဖို့ရည်ကြည့်ပါတယ်အခုဆိုတော့စကလုံးထက်အလုတ်ကပိုကြီးကြည့်လာပြီကျွန်တော်တို့ကဒီအာနာသိစီကောင်စီတွေကိုအမိပြလုံနိုင်ဖို့အတွက်ကနံပါတ်1ဒီအာနာသိစီကောင်စီစီဘူချုပ်တွေအားလုံးကိုနိုင်ငံတကာစာချီစာနှုတ်နဲ့အညီ international mechanism ကိုအသုံးပြုပြီးတော့အရေးယူဖို့အရေးကြီးပါတယ်အဲ့လိုအရေးယူဆောင်ရွက်ရမယ့်အခါမှာအခုလိုနိုင်ငံတကာထုတ်ပြကြေညာချက်တွေဟာလည်းအင်မတာမှအရေးကြီးတယ်အဲ့ထုတ်ပြကြေညာချက်တွေအားလုံးကကမ္ဘာတမိုင်းမှာကြာခက်မှာဖြစ်တယ်လို့မြန်မာတမိုင်းမှာလည်းကြာခက်မှာဖြစ်ပါတယ်နော်လာမဲ့နှစ်တွေကျွန်တော်ခေတ်ပြီးမှာကျွန်တော်ကလေးတွေခေတ်လာမယ်ကျွန်တော်ကလေးတွေခေတ်ပြီးမှာကျွန်တော်မိတွေခေတ်လာမယ်အဲ့ဒီလာမဲ့ခေတ်အဆက်ဆက်ကလည်းတကက် yes ဆက်နဲ့ဒီလိုဖြစ်ခဲ့တယ်ဆိုတာကိုသူတို့ကတိလာတာဟာတော့တမိုင်းတစ်ခုသူတို့ကရေးသွားတာဖြစ်ပါတယ်တစ်ဖက်ကပြောမယ်ဆိုတော့ statement ထက်ကဘူကြီးကြီးတာကတော့အဲ့ဒီ action အလုပ်ကဘူကြီးကြီးတယ်ပြောတာထက်လုပ်တာကဘူကြီးကြီးတယ်ပြောလဲပြောရမယ်လုပ်ရလုပ်ရမှာဖြစ်တယ်ဒါကြောင့်မလို့ပြောတော့နိုင်ငံတကာကပြောပြီအခုကတော့သူတို့လို့ဖို့ကိုကျွန်တော်ကနေပြီးတော့မရမနှပ်ပဲနဲ့နိုင်ငံတကာနဲ့ဆက်လက်ဆွေးနွေးနေတာဖြစ်ပါတယ်တမတော်နေမှာလူသားပွဲကိုပြုလုပ်တာဖြစ်နေလူသားပွဲကြီးကိုလုပ်တဲ့အခါမှာကျွန်တော်တို့နိုင်ငံတချို့လဲအဲ့ဒီလူသားပွဲလုပ်တာကိုလာကြည့်တဲ့နိုင်ငံတွေရှိတယ်အခုမှပဲကျွန်တော်အိန္ဒိယနိုင်ငံရဲ့မီဒီယာနဲ့အင်တာဗျူးလုပ်တယ်ပြီးသွားပြီအိန္ဒိယနိုင်ငံလည်းအဲ့မှာပါလာတဲ့အတွက်ကြောင့်ကျွန်တော်လည်းချက်ချင်းအိန္ဒိယနိုင်ငံကိုမီဒီယာအကြီးစိုးကနေကျွန်တော်ပြောလိုက်တာကတော့အိန္ဒိယနိုင်ငံဒီကမ္ဘာပေါ်မှာအကြီးမားဆုံးသောဒီမိုကရေစီနိုင်ငံဖြစ်နေတဲ့အမြတ်အဲ့လိုလူသားပွဲကြီးတွေကိုမတွားဖို့ရအတွက်ကျွန်တော်မိတဲ့အခါထားပါတယ်အဲ့နေရာမှာတခုတွေ့တာကတော့ကျွန်တော်တို့ရုရှားလည်းပါလာတာကိုတွေ့ရတယ်ရုရှားမှာဆိုတော့ဒုတိယကာကွယ်ရေးဝကြီး
ကိုတိုင်ကလာပြီးတော့အဲ့ဒီလူသားပွဲကြီးကိုလာတဲ့နာဖြစ်နေဒါလုံးဝကိုလည်းနိုင်ငံတကာအတွက်ဆဲဆရာကောင်းတယ်လို့သူတို့နိုင်ငံအတွက်လည်းဆဲဆရာကောင်းတယ်လို့သူတို့နိုင်ငံသူနိုင်ငံသားသူလည်းဆဲဆရာကောင်းပါတယ်ဘယ်နိုင်ငံမှ ISIS တွေလူသားပွဲကိုလာကြည့်တဲ့လူမရှိဘူးเนาะဒီလိုမျိုးအယ်ခိုင်ဒါတွေလူသားနဲ့ကိုလာကြည့်တဲ့လူမရှိဘူးဒါလည်းကျွန်တော်တို့ကနိုင်ငံတကာစာစံတို့နဲ့မငြိဘူးဒါနံပါတ်1ပေါ့ဆိုတော့အဲ့မှာရုရှားကလာတဲ့နော်ဒီဒုက္ခကွေးကာကွယ်ဝန်ကြီးရှိနေတော့ဒီစီဘိုချိုးကြီးတွေကဘယ်ကနဲ့ပိုက်စာရပြီးတော့လေအဲ့ဒီ SU-30 လို့ခေါ်တဲ့ရုရှားကဝယ်ထားတဲ့လက်နက်ကြီးကိုနော်အဲ့ဒီဘုတ်ချက်လေကြီးကိုအသုံးပြုပြီးတော့ကရင်ပြည်နယ်ကိုတွားတိုက်တာဖြစ်နေဆိုတော့ကျွန်တော်တို့ကလည်းဒါကိုတေချာယူထားပြီးတော့အဲ့ဒီပိုက်ဆံဒီစီဘိုချိုးတွေကမြန်မာပြည်သူလူထုစီမှာရှိတဲ့တွေးကိုထုတ်ပြီးတော့တို့ရင်နာတို့အခုနဓာငွေတို့အလုပ်ကိုသူတို့ကရောက်တယ်အဲ့ဒီဓာငွေကိုတကယ်လုပ်တဲ့ခေါ်ထုတ်နေတဲ့နော်လုပ်တဲ့ company တခုရှိတယ်ဒါ total company လို့ခေါ်တာဥရောပကပေါ့အဲ့ဒီ total company ကငွေတွေကိုသူတို့ကအခွန်ကနေပြီးတော့ရပြီးတော့အဲ့လိုနဲ့သူတို့ကအဲ့လိုပြည်သူလူထုစီကပိုက်ဆံကိုခိုးပြီးတော့အဲ့ဒီစစ်လေယာဉ်ကိုရုရှားစီကဝယ်တယ်အဲ့ဒီသူတို့ပြည်သူလူထုစီကခိုးတဲ့ပိုက်ဆံနဲ့ဝယ်တဲ့ရုရှားဘုတ်ချက်လေယာဉ်ကိုရုရှားဒုတိယကာကွယ်ဝန်ကြီးချုပ်ကလူတောက်ပွဲကိုလာကြည့်တဲ့အခါမှာဒါကိုသူတို့ကအစွန်းပြတာဖြစ်တယ်ဘာမှမဟုတ်ပါဘူးဆိုတော့သူတို့ကတော့မတီးဘူးလို့ထင်တယ်တကဘာလုံးကဒါဒီလိုဖြစ်နေတယ်ဆိုတာကိုနံပါတ်1ပေါ့နော်ခုနလိုလူထုစီကိုပိုက်ဆံခုံတယ်လူထုပိုက်ဆံကိုခုံတယ်အဲ့ဒီပိုက်ဆံနဲ့ကိုသူတို့ကရုရှားလေကိုဝယ်တယ်ဒါရုရှားစီလေကိုရုရှားကလူကြီးတယောက်လာတဲ့အချိန်မှာလူသားပွဲမှာဒါကိုအသုံးပြုပြီးတော့ရုရှားတွေမြှောက်ဆိုပြီးတော့အတော့တာဖြစ်တယ်ဆိုတော့ဒါကတော့လုံးဝလက်ခံမှာမဟုတ်တယ်လို့မြန်မာပြည်သူလူထုတာ54ကဘယ်တော့မှဒါကိုလက်ခံမှာမဟုတ်တယ်လို့တမိုင်းမှာသူတို့တမိုင်းကိုသူတို့ရေးထားပြီတမိုင်းကိုပြရေးလို့မရတော့ပါဘူးဆိုတော့ကျွန်တော်တို့မြန်မာပြည်သူလူထုအတွက်လည်းဘယ်သူကကျွန်တော်တို့ရာသူကိုကူညီနေပြီးတော့ဘယ်သူကကျွန်တော်တို့ရဲ့မိတ်ဆွေဖြစ်တယ်လဲဆိုတာကိုတော့အားလုံးမျက်စိဖွင့်ပြီးတော့ကြည့်တည်တယ်ဒီစီဘိုချိုတီကဘလောက်ရဲဆက်ပြီးတော့အခုနကျွန်တော်ပြောသလိုပေါ့ ISIS တွေထက်ပိုဆိုးနေတဲ့လူတွေဖြစ်တယ်ဆိုတာကိုသူတို့ဟာနဲ့သူတို့တက်တယ်ပြနေတာဖြစ်ပါတယ်ဆိုတော့နိုင်ငံတကာမှာကြည့်မယ်ဆိုရင်လည်းကလေးတွေနှုတ်တိုက်မိခင်တွေနော်ရည်တွင်းရဲ့ကလေးတွေကဥမာပေါ့နော်အခုကတီဘောကြီးမှာရှိတယ်ဆိုတိုက်တနစ်တီဘောကိုကြည့်ပါအဲ့လိုတီဘောတွေတော့ပြတ်တဲ့ဘလူတွေတေတော့မယ်ဆိုရင်ကလေးတွေနဲ့ကိုဝန်ဆောင်မိခင်တွေကိုအရေးဆုံးထုတ်ရပါတယ်သူတို့ကိုအတဲကယ်လှေမှာထားရပါတယ်ဒါပေမဲ့တို့မြန်မာနိုင်ငံမှာဒီစီဘူချိုဒီကကလေးတငယ်တွေကိုပဲတားခဲ့ထားပြီးတော့တတ်နေတယ်ဆိုတာကနံပါတ်1ကျွန်တော်အနာဂတ်ကိုနော်ဖျက်ဆီးနေတာဖြစ်နေတားစီမျိုးဆက်မရှိအောင်သူတို့ကလူမျိုးတိုးဖြစ်အောင်လုပ်နေတာဖြစ်နေတော့သူတို့သူပဲဒါလူသားမှုမှာအရက်ဆက်ဆိုးဥစားဒီကလေးတငယ်တွေကိုတပ်ဖြတ်ခြင်းဖြစ်ပါနော်ကလေးတငယ်နဲ့နှုတ်တိုက်မိခင်တွေနော်ကိုယ်ဆောင်မိခင်အဲ့လိုငိပါနှိမ့်ဆက်တဲ့တပ်ဖြတ်ခြင်းမှာအဆုဆုကအဲ့ဒါဖြစ်တယ်ပြောရမယ်ဆိုရင် ISIS တွေတော့မှကလေးကိုမတားဘူးနော်ဒါအားလုံးတိထားဖို့လို့လေကဘာမှာအဆိုးဝါဆို ISIS အကြဖက်သမားတွေတော့မှကလေးတွေကိုမတားဘူးနော်ဆိုတော့သူတို့ကကလေးတွေကိုတွေ့ငယ်ကလေးတွေကိုအဲ့လိုမျိုးပြစ်ပြတော့တားဖြတ်ပြီးတော့တကဘာလို့ကအဖေကြီးကနေပြီးတော့ကလေးကိုပိုက်ပြီးတော့ထွက်ပြေးတာပဲနော်မင်းငါဆိုရင်ကျွန်တော်တို့ဘာတွေ့ရတယ်လဲတကဘာလို့ကတွေ့ရတာကကလေးအဖေကိုတတ်တယ်ကလေးအမေကိုဖတ်တယ်ကလေးပဲအိမ်မှာကြာတာဆိုတော့မြန်မာပြည်သူလူထုတာမကပဲနဲ့ကဘာတူကဘာသားတွေအားလုံးကိုသူတို့ကနာကြည်ချစ်ကိုဖြစ်စေတယ်
တကဘာလုံးမှာရှိတဲ့အမေကြီးတွေအလုကအဲ့ဒီဓာတ်ပုကိုတွေ့တာနဲ့မြင်ကြတယ်တကဘာလုံးမှာရှိတဲ့အဖေကြီးကကျွန်တော်ရဲ့ကလေးတွေရှိတယ်နော်အဲ့ဒီနေရာကိုကျွန်တော်သွားစစ်စားတဲ့အခါမှာကျွန်တော်မျက်ရည်ကျတယ်နော်ကျွန်တော်တကယ်ငိုတာပါကျွန်တော်တကယ်မျက်ရည်ကျတာပါဆိုတော့တကဘာလုံးကိုမျက်ရည်ကျအောင်သူတို့ကလှုပ်သွားတာဖြစ်တယ်ကျွန်တော်တို့ဒီလောက်ရက်ဆက်နေပါဒီဆိုတဲ့ဥစ္စာကိုသူတို့ကတက်တဲ့အထောက်ထားနဲ့ပြတယ်ဆိုတော့သူတို့ကလူသားမှုတောင်မှအယုတ်အဆိုးဆိုးဖြစ်တဲ့လူသားမှုကြီးကိုသူတို့ကကျွလွန်နေပါတယ်ဆိုတာကိုကဘာကိုသူတို့ကကျင်ညာလိုက်တာဖြစ်တယ်လို့တကယ်တော့ဆိုတော့ခလေးရဘယ်သူမှယာတူမရှိဘူးနော်သူတို့က innocent လို့ပြောတဲ့အခါမှာကဘာအတိုက်အတာနဲ့ပြောမယ်ဆိုရင် innocent လို့ပြောတဲ့အခါမှာအပြစ်မဲ့ပြည်သူတွေလို့ပြောတဲ့အခါမှာကျွန်တော်တို့ကလေးတွေကအဖြူစင်ဆုံးနဲ့အယုဒဆုံးတို့မှာဘာနိုင်ငံကြီးမှချဲလည်းမရှိဘူးဘယ်အကြဖက်မှုမှလည်းမရှိဘူးသူတို့မှာဘာမှလည်းမရှိဘူးเนาะဖေဖေမေမေဆိုတဲ့ဥစ္စာအထိသူတို့ပဲယူတာဖြူစင်တဲ့ကလေးတွေကိုသူတို့ကအဲ့လိုတားဖြတ်တယ်ဆိုတာကတော့ကဘာကသူတို့ကိုမြန်မာမှာကြည့်ပြီးတော့သူတို့ရဲ့ပုံစံကိုပေါ်အောင်တိတာတယ်လို့ဒီအာနာသိစီကောင်စီအဖွဲ့အစည်းတွေအကြဖက်အဖွဲ့အစည်းဖြစ်တာတာမကဘဲနဲ့အရက်ဆက်ဆုံးနဲ့အဆိုးဝါးဆုံးကဘာမှာပေါ့နော်အကြဖက်အဖွဲ့အစည်းတွေဖြစ်တယ်ဆိုတာကိုပဲသူတို့ကတက်တက်ပြတာဖြစ်ပါတယ်အခုဆိုရင်တော့ဒီ interim constitution ယာယီဖွဲ့စည်းအခြေခံဥပဒေ charter ကနော်ဒီနောက်ွယ်မှာလူကြီးတွေတော်တော်များများကနော်တိုင်းတာဖက်ကလည်းအကိုအများကြီးပါတယ်နော်အဖွဲ့အစည်းကလည်းအများကြီးပါတယ် CRPH ကောင်းဆောင်တွေကလည်းအများကြီးနေညမပြတ်သူတို့ကဒါကိုအခြေအတူတော့အတွင်းမှာလုံနေပါတယ်လုံပြီးသွားပြီနော်ဒီလမကုန်ခင်မှာဒါရှိလာတော့မယ်ဖြစ်လာတော့မယ်ဒါပြီးတော့ကျွန်တော်တို့ဒီနော် Unity National Government အစိုးရပေါ်လာမှာဖြစ်ပါတယ်အဲ့ဒီအစိုးရဒီအာဏာသိမ်းရှိကောင်စီကိုကျွန်တော်ကဖယ်ရှားဖို့ရအတွက်အမိပြဖယ်ရှားဖို့ရအတွက်ကြိုးစားသွားမှာဖြစ်ပါတယ်ထို့နည်းတူပဲဒီအာဏာသိမ်းရှိကောင်စီဟာမင်းညလူသားပွဲကြီးကိုကြည့်မယ်ဆိုရင်သူတို့ကအဲ့လိုလူကိုတတ်နိုင်ဖို့ရအတွက်အမိဆုံးမှရှိတဲ့ခေါင်းဆောင်တွေကတေချာပြည်စီထားတယ်နော်ညနေမှသူတို့ကထုတ်ထားတယ်အပြည့်ထွက်ပြီးတော့စားတာပြတဲ့လူကိုကောင်းမှပြစ်မယ်တတ်မယ်ဆိုတဲ့ဥစ္စာသူတို့ကအဲ့ဒီ policy နဲ့ကိုချတာဖြစ်တယ်ဆိုတော့ကျွန်တော်ဖက်ကလည်းလက်ပိုက်ပြီးတော့ဒါအလုပ်ကိုကြည့်လို့မရတော့ဘူးကျွန်တော်ကနေပြီးတော့ counter anti military dictatorship ကိုကျွန်တော်အစိုးအထိရေးဆိုင်တော့မှာဖြစ်ပါတယ်ဆိုတော့ပြောချင်တာကတော့အဲ့ဒီပေါ်လာမဲ့အစိုးရတွေ Federal Democratic အစိုးရဖြစ်တယ်လို့နိုင်ငံတကာထောက်ခံအားပေးမှုဟာလည်းကြီးမားလာနေတာဖြစ်ပါတယ်ကျွန်တော်ဟာလည်းနေငါမပြန်ကျွန်တော်ဆိုတညကိုတနေ့ကို4နာရီ3နာရီနဲ့4နာရီလောက်ပဲအေးတဲ့အချိန်ရှိတယ်ကြာတဲ့20နာရီကိုတော့တနေ့ကိုကျွန်တော်အလုပ်လုပ်ပါတယ်ဆိုတော့အဲ့ဒီနာရီအားလုံးဟာလည်းကျွန်တော်လုပ်နေတယ်လို့ဒီအတွက်ကိုမြန်မာပြည်သူလူထုအတွက်ကိုအဲ့လိုနဲ့နေငန်းမပြမနဲ့နေထွက်တာကနေပြီးတော့ညနေနေဝီတကောင်ရအထိကိုအလုပ်လုပ်နေလူတွေအများကြီးရှိတယ်အဲ့လိုနဲ့ကျွန်တော်အားလုံးဟာလုပ်နေတဲ့အတွက်ကြောင့်ဒီပေါ်လာမဲ့ဆိုရဟာလည်းနိုင်ငံတကာထောက်ခံမှုအများကြီးရထားလာမယ်ဖြစ်တယ်လို့နော်ပြည်သူလူထုရဲ့အစိုးရဖြစ်လာမယ် Federal Democratic အစိုးရဖြစ်လာမယ်နော်ဆိုတော့ဒါဟာပြည်သူလူထုအတွက်လည်းတကယ်အရေးပါတဲ့အခြေအနေကိုကျွန်တော်ရောက်သွားမယ်လို့ထင်ပါတယ်